ကျွန်တော်တို့လောက်အားရဲ့ပုံပြီးတော့မြေတွေးရမှာပဲဗျာ။ဒါဒီကအဲ့လိုမျိုးလို့လဲကျန်ကလပါရဲဆိုတဲ့အနေထားမျိုးပါ။ဒါနဲ့လေးအောက်ချစ်ဗိုင်းရောဘာရှာနဲ့ပုံအစင်ပြေဆိုပေမဲ့တစ်ဖက်မှာလဲဗိုင်းရပ်စ်ဒီမိုဝဲကမ်နာမလေးခေတ်ရဲ့ဝိုင်းချက်ဒါဒီကအဲ့လိုမျိုးဆိုတဲ့အချက်တစ်ခုကြောင့်တော့ကျွန်တော်တို့ဖက်ကဖရာမစ်အနေနဲ့ဒါတဲ့တိုင်းမနာမှာနာသရန်ရိုက်တိုင်းရ
ပတ်တဲ့တကူတော့သူတို့အနေနဲ့အနေနဲ့တော့တောင်းပြီးတော့ကြည့်မိပါပဲဗျ။အဲ့တော့ဒီတိုင်းကလို့ရှိရင်တော့တစ်ဖက်ကရှိနေ Falcon နေနေတော့ကျွန်တော်တို့ဒါ Gang ကြီးနေမှာဆိုလို့ရှိရင်တောင်းထောက်လို့ရနိုင်မှာပေါ့နော်။ESP Lane match မှာလည်းကျွန်တော်တို့လိုမျိုးဒီ Barons ရဲ့ Hero Power အတွက် Lane match ဘိုင်းမှာ CC ကတော့ဆက်ပြီးတော့ထုတ်ခဲ့တယ်ဆိုတော့ Papa Pan Family ကဆက်ပြီးတော့ AI Esport နဲ့နည်းနည်းလေးအနေနဲ့နောက်ကျနေခဲ့ဒီ time တွေသွားပြီးတော့တွေးရတယ်ပေါ့နော်တစ်ဖက်မှာလည်း Dash နဲ့ Fracture တွေရခဲ့တဲ့ခြေနေမျိုးတွေမှာ PS နဲ့အခုမှ Torrent Fusions သူ့အနေနဲ့ရရှိလာခဲ့ပါပြီအဲ့တော့ကျွန်တော် Relation တွေထပ်ပြီးတော့ကြည့်ရအောင်အပေါ်မှာတော့ကျွန်တော်ဒါ ESP Lane match ချက်စီမှာသွားပြီးကြည့်မယ် Barons ရဲ့ Mage နဲ့တော့တောင်းလျှောက်တော့ထိန်းလို့ရတယ်ဗျအဒီကလည်းကျွန်တော်တို့နေကြရဆိုလို့ရှိရင်တစ်ဖက်မှာရှိနေဒီ CC နေနဲ့တော့ဒီ Range Control အရာတစ်ခုထိန်းလို့ရတယ်ဆိုပေမဲ့တစ်ဖက်ကကျွန်တော်ဒီ Spain နဲ့ထိန်းလို့ရတဲ့နေသားတစ်ခုဆိုတော့ level ရမယ့် time အနေနဲ့ tunnel effect တွေမှာဖြစ်လာမယ့်အခြေအနေတွေပဲကြည့်ရမယ်အဲ့တော့ the right main နေပြင်းကုန်လို့ရတဲ့အခြေအနေတစ်ခုမှာ the falcon back ကတော့ redistribution ပတ်ဖို့အတွက် chance ကတော့ပိုရရှိနေမှာသေးတယ်အဓိကအဲ့လိုမျိုး right main ရဲ့ barons ရဲ့နောက်မှလည်း kdc ရဲ့ grog ရဲ့ပေါ့နော်ဒီနှစ်ကောင်းကောင်းရဲ့ bash ဘယ်လောက်ထိတားဆီးနိုင်မလဲဒါတွေရောကျွန်တော်ပြန်ပြီးတော့ကြည့်ရမယ်ရှင်းမလို့ဝင်လာကြမယ့် front line တွေတို့ဘက်ကလည်း spare pump တွေရှိနေခဲ့ yo place တွေ kind core တွေနေရင်တားဆီးဖို့ကြိုးစားဖို့ရှိတယ်ဗျနောက်မှလည်း ps rolling stone ပြန်ပြီးဝင်လာဖို့ကြိုးစားတဲ့ back line မှာ dash နဲ့ the first star တွေဆက်ပြီးတော့ရနောက်မှ wire ချပြတဲ့ကြိုးစားတဲ့ go fast star shield stand because order in the get another ပြန်ရရ damage တွေ offer ကိုချက်နေခဲ့ red pick ကိုတော့တက်ပြီးတော့အဆုံးသတ်မှုရှိခဲ့ပေမဲ့ ian esport data လေးတော့စပြီးတော့ပေးထားပါပြီကဲတော့ဒီဘက်မှာလည်းကျွန်တော်ဒီ gas delivery ပြန်ချထားတဲ့အခြေအနေဒီခုကြောင့်မလဲ falcon နေနဲ့တော့ကျွန်တော် first star တွေတိမ့်ပိုက်သွားနိုင်ပြီဖြစ်ပါတယ်အောက်မှာတော့ကျွန်တော် wine wine နဲ့သွားအောင်ရမေးနေတယ် leader တော့ကျွန်တော် down shot သွားအောင်ပြင်းနေတော့ twin နေတာမျိုးတွေတွေ့ရနော်ကဲတော့မလားဘေးနေနေတော့သူအောက်မှာနည်းနည်းလေးလေနေမချရအောင်ဆပြီးတော့နောက်ကျနေရမျိုးရှိရဲ့တော့မလားအဲလီနာနေနေဘယ်ဒမရာ image ရှိရဲဆိုတော့ဂိုးရှိရသလောက်ကတော့သူ့အနေနဲ့ယူသွားတာပဲဒီတိုင်းဆိုလို့ရှင်တော့ကျွန်တော် gang ကြီးနေထပ်ပြီးတော့တွေ့ရအောင်ပါပဲ falcon နေနေခုနက team fight တွေမှာဒီ fracture ရဲ့ dash တွေရောတော်တော်လေးဒါအများကြီးတော့အသုံးဝင်သွားတယ်လည်းပဲပြောရမယ်အဲ့တော့ဒီချိန်မှာ dash က level 6 level 7တော့ရောက်ခဲ့နေပြီဗျာနော်မဒီကအဲ့လိုမျိုးအားလေးကင်းဒီ buff time တွေတခုမှာ falcon esport ကောင်းကောင်းကြီးပဲဒီ jungle control လုပ်နိုင်ခဲ့ရဆိုတဲ့အချက်တခုကြောင့် ai အနေနဲ့ဘာရှာရဲ့ impact ကနည်းနည်းလို့ယော့သွားတယ်ဗျာ data လက်ထပ်ပြီးတော့ပေးရတယ်ဆိုတော့ကျွန်တော်တို့ရှင်းပါလို့တွေ့ခဲ့တဲ့ game 2မှာဆိုလို့ရှင်လေဘာရှာရဲ့ early objective ကတော်တော်လေးတော့ပျောက်ဆုံးခဲ့တယ်ဆိုတော့ဒီချိန်မှာဒီ game number 5ဒီအဆုံးဖြတ်ဖြစ်တော့တဲ့ ai အနေနဲ့အဲ့လိုတမဖြစ်ဖို့တော့လိုပါတယ်အဓိကကျွန်တော် lena ရဲ့ nether red ဒီပွဲမှာ key လို့ပြောလို့ရမယ်ဗျာတစ်ဖက်ကလည်းကျွန်တော်ဒီ implosion တွေ buy ဆူလို့ရမယ်တစ်ဖက်ကကျွန်တော်ဝင်လာတဲ့ yay အကောင်လုံးထိန်းသိမ်းဖို့ကဒီ nether red ပဲ Vegas နဲ့ right hand တောင်းနိုင်ဖို့အတွက်ကတော့အကျန်းကိုရေးကြည့်ပါတယ်အဓိကအဲ့လိုမျိုးကျွန်တော်တို့စင်ကာပူအနေနဲ့ပြန်ပြီးတော့အလီတာကိုပဲသူ့အနေနဲ့ယုံကြည်လာတယ်ဆိုတော့ဒီ time မျိုးတွေသွားပြီးတော့တွေးရပါမယ်နော် Rainbow ကတော့သူ့အနေနဲ့ jungle combination လုပ်ချင်တယ် scamish တွေမှာဆက်ပြီးတော့ဥဆောင်မှုအတွက် lane cut တွေဆက်ပြီးတော့လုပ်လာတယ်ဗျမင်းမလည်းအဲ့လိုမျိုး Besana Nola တွဲတက်မဲ့အခြေအနေမျိုးတွေမှာ Basha အနေနဲ့တယောက်တည်းသွားလို့မရတော့အမှန်ပဲအဲ့တော့ကျွန်တော် Basha အနေနဲ့ကျွန်တော်တို့လည်းအဲ့လိုထပ်ပြီးတော့သွားမယ်ဆိုလို့ရှိရင်အလီဒါကတော့ကျွန်တော်ဒီ lane phase တွေပဲသွားကြည့်ပြလို့မှာအဓိကတော့သူ့အနေနဲ့ဒီ jungle farming တွေပဲသူ focus ရတော့ပိုကောင်းမယ်အဓိက level ကွာချောင်းမှုတွေရှိလာပြီပေါ့နော်ကဲတစ်ခါမှလည်းကျွန်တော်လီနာနေနဲ့သူတကောင်နေပဲရှင်နေရနေထားမျိုးတွေမှာ PSM နဲ့ Bizana နဲ့ lane match မှာလည်း Framis ကအရင်ကြီးတော့မလိုက်နိုင်ဘူးဆိုတော့အလီဒါနေနဲ့အဲ့လိုမျိုး Roma လာဒီမှာအပသူ့အနေနဲ့ဂျန်တဲ့အချိန်တွေမှာသူရဲ့ lane ကိုနည်းနည်း backup လေးကြာလာဖို့ဆိုတော့အရင်ကြီးတော့မလွယ်သေးဘူးကြာအောက်မှာလည်း mechanic ဘိုင်းကတော့သူစပြီးတော့ဥဆောင်ထားနိုင်ခဲ့တဲ့အချိန်တွေရှိနေမယ်အချိန်နေနဲ့ကြာတဲ့အချိန်မှာ Roger နဲ့ Cloud ကြာရရ Hero Nature နည်းနည်းလေးစပြီးတော့ကွာလာပြီအဓိကဝင်းနေချာပဲပြည့်လို့ရှင်တော့အသေးနဲ့ line နေလို့ရတယ်ခုလောက်ဒါ final တော့လာတဲ့အချိန်မှာသူကရန်လိုက်တော့ပြခွဲလို့ရရနေပါသေးတယ်။ Falcon Back ကတော့ကျွန်တော် objective တွေ fight ပဲကျွန်တော်ရှင်းမှာပြောလို့ Ryan May ကောင်းတော့ပြီးတော့ဒီဖက်က post up pressure ပေးပြီးတော့ test sign ပဲဒီဓာတ်တစ်ခုပဲကျွန်တော်ထက်တွေ့ရမှာပဲဗျာ။ Yes Rolling Stone ဆက်ပြီးပေးရ backline မှာ Yoplay Sky ကောင်းတော့ internet gate cast order damage မှာ first line တပီးရဖို့များတဲ့ခိုက်တဲ့တစ်ခုအနေနဲ့ရင်းဆက်ပြီးတော့ပေးရတော့ fresh ပြန်ပေးခဲ့ပြင်စတော့လေးလာပြီး go buster အဆုံးသတ်ပေးခဲ့အမရော1 for 1 trade trader ခဲ့ရဗျာ။နောက်မှလည်း channel ကဲ missile တို့လည်းပြီးပေးတာကျွန်တော်နှဝဲခံဘာသာတကလည်းငိုလာခဲ့ damage ပေါ့ natural right down လေးလာပြန်ရခဲ့ဘာသာ tigre evolution ကို fresh damage ကိုလာခဲ့ dash damage တော့မထိုင်ဘူးထပ်ပြီးတော့ပေးရကမယ်တော့တစ်ချက်မှ PS ထပ်ပြီးတော့လွတ်မြောက်တဲ့ Rolling Stone ပါလာခဲ့မှာတော့ Ramic ရဲ့ Missile ကို Lina ရှောင်ပြနေနေတယ်ပဲပြန်လာပြီးတော့ Forward သွားနေခဲ့ပါသေးတယ်1 HP down နဲ့လွတ်မြောက်သွားတယ်ပဲပြောရမယ်ဗျာ Fragile Dash ပြီးပြီမယ်တစ်ဖက်ကလည်းကျွန်တော် Energy မလုံလောက်တဲ့ကိစ္စမှာတော့လက်လွတ်ပေးထားရတယ်ပေါ့နော်အဲ့တော့ကျွန်တော် Identify မှာတော့ကျွန်တော်ခုချိန်နေ ठी တော့မပြီးသေးဘူးထပ်ပြီးတော့ဆိုင်အောင်မယ်အောင်လေးကတော့ကျွန်တော်ထုံးတဲ့အချိန်ပဲ Leader နေတော့ကျွန်တော် Venio တောက်ချောက်နေနေလို့ရတယ်တစ်ဖက်ကလည်းကျွန်တော် SK ပြေအောင်မှာတော့
1v1 1hp လောင်းနေတော့လွတ်မြောက်နေတော့မေးဗျာ Jungle Scamish အရာတော့အရင်ကအရင်မတော်ဘူးဆိုပေမဲ့ Silent Match တွေကိုပြန်ပြီးတော့ကြည့်ရဆိုတော့ 1 vs 1နေမှာကျွန်တော်ရင်းတဲ့ leader ကောင်းကောင်းယူတော့ဒီ game fight မှာ control လုပ်ထားနိုင်ကြတယ်ဆိုတဲ့ချက်ကိုတော့ကျွန်တော်တို့တွားပြီးတော့တွေ့ရတယ်ဗျာကျွန်တော်ဒီ 3 vs 3 Jungle Saturation မှာလည်း Fagon အနေနဲ့အတရားရှိတဲ့လျှောက် 1 vs 2ပြီးတော့တာရတယ်ဒါပေမဲ့ဒီ Tartan ဦးသားပြန်ပေးရမယ်ဆိုတော့အရင်လေးနဲ့ balance လုပ်သွားဖို့တော့ရှိနေပြီဒါပေမဲ့ Tartan ပြန်ပေးရမယ်နေထောင်းမှပြန်ပြီးကြည့်မယ်တစ်ဖက်ကလည်း improvement နေပြီးသွားလို့ရှိရင်တော့ Netherland နဲ့ပြန်ရည်လို့ရတယ်အဲ့ဒီချက်ကတော့ကျွန်တော် Yin Sport ရဲ့ဒီတာဂက်တွေကပို့ပြီးတော့ fine နေပဲပြောရမလားဟိုဘက်ကတော့ကျွန်တော်ဒီ KDA ရဲ့ဒီ flick ကတော့ကျွန်တော်ဒီအချိန်မှတော့မရှိနေသေးဘူး charge တွေဘာပြန်တိုက်လို့ရတယ်ပြောရင်ဆိုရင်ကျွန်တော် AI Esport အနေနဲ့တော့ဒီတစ်ခေါက်တတ်တယ်တော့သိမ့်ပိုက်သွားနိုင်ကြပြီဖြစ်ပါတယ်အဓိကအဲ့လိုမျိုးသူတို့အနေနဲ့ Jungle Scamish မှာ Ari Gain တစ်ဖက်က Nolan တို့ဒီ Draw တို့အရင် lag ဖို့တော့မလွယ်လာဘူးဆိုပေမဲ့ဒီနာကဒီချီကိုကောင်းကောင်း keep လုပ်တယ်ဒါကြတဲ့ Simply Sword တော့ Internet Gang ခါဆိုတော့ Pressure တွေ of Netherland ဟီးဝင်တော့မရနိုင်ဘူးဗျာပြီး Same Damage တွေအောင်မှာတော့ဒါ Lina ထပ်ပြီးတော့ပေးထားပါပြီ Purify မရှိတဲ့အချိန်တွေမှာအနောက်ကနေ Disable ပေးတာတွေက quality ပဲအဲ့တော့တကောင်းတော့တကောင်းတော့ကျွန်တော် Instant ကတော့ပြတ်မှာပဲဗျာအဲ့တော့ Main မှာတကောင်းကျွန်တော်ထပ်ပြီးတော့ပေးရတယ်အခုတော့ Brigade Carter Elite Die ဖြစ်ချက်တွေတော့တော်တော်နာနေပြီနော်ဒီနေ့အစီအစဉ်လေးကျွန်တော်ဒီတစ်ခေါက်မှာတိုက်ဖို့ကြိုးစားနေမယ်အလီဒါပါလာရဲ့ပရီတွေမှာဆိုလို့ရှိရင်ねအီးစပေါ့ရဲ့ဝင်းနေတာဂက်တွေပြန်ရှာလို့ရတယ်ကျွန်တော်ရှေ့မှာပြောလို့ပဲအောက်မှာအလီဒါအစီအပြေနေရမျိုးတွေတွေ့ရတယ်ဗျာခရိုရှင်းဆိုက်တွေပါပြီးတော့ပြီးတော့ပြီးနေပြီကဲလက်ရှိမှာလဲရမ်နဲ့သူ့အနေနဲ့လိန်ကတ်တင်စပြီးတော့လှုပ်ထားပေးဖို့ကြိုးစားနေပေါ့နော်ဒါမှမဟုတ်လဲယင်းနေတဲ့ CC ရဲ့ Blitz တွေထပ်ပါလာသေးရဲ့ဆိုတော့ Hero Power ရတော့တိတ်မပါလာတဲ့နှကွန်ကြားထဲမှာလိန်ကတ်တင်လှုပ်ဖို့ကတိတ်မလွယ်ဘူးသူ့အနေနဲ့နောက်က Bisara သူမဟုတ်ဒီ Dance ရဲ့ Jungle လာတဲ့အနေထားမျိုးလေးပဲပြန်ပြီးတော့ကြည့်ရမယ်ဗျာနောက်မှလဲကောင်းနေတဲ့ခရိုရှင်းဆိုက်ကိုရစ်တပ်တို့ထပ်ပြီးတော့တွားနေပြီ။ဟမ်မေကိုလေးနဲ့နှကောင်ကြားရမှာဘီနီကနည်းနည်းလေးကျော်300လောက်ထိဥဆောင်ထားတာမျိုးတွေ့ရတယ်။အပြောရင်ကျွန်တော်ဒီတောင်းရှောက်ဒီနေချာရအလီဒါနေနဲ့ပြက်ခွဲတိုင်းဆိုပေမဲ့နောက်ဝနေထားရဆိုရင်ကျွန်တော်တစ်ဖက်မှာရှိနေရရူဂျာပူတာနေရဗျ။အဲ့တော့ရူဂျာရဲ့ effect တွေကကျွန်တော်နောက်ပိုင်း online ဖြစ်လာတဲ့အချိန်တွေတခုလေကျွန်တော်တို့ဒါမေ့ထားလို့မရအောင်အဲ့ချက်ကလည်းကျွန်တော်တို့ front line ကနည်းနည်း aim ပကြလာမယ်။ဘာရှာတို့ CC တို့ကနည်းနည်းလေးပြန်ပြီးတော့စောင့်တော့စောင့်ကြည့်ရမယ်ပေါ့နော်။ဒါပေမဲ့သူတို့ဒီလေဒါပေမဲ့ purifier တော့ပြန်ခံပေးရတယ်ဆိုပေမဲ့အဲ့လိုမျိုး Tiger Implosion တွေနောက်က Netherram ဟီးရခဲ့တဲ့ AOE ဒီ battle tower လို့ကောင်းတဲ့ spare ကောင်းကောင်းတွေသူတို့မှရှိနေသေးတယ်ဆိုတော့အဲ့ချက်ကတော့ကျွန်တော်တို့ပြန်ပြီးတော့ကြည့်ရမယ်။နောက်မှလည်း goal line မှချက်လာပြီးတော့ pressure လေးပေးခြင်းနေဆိုပေမဲ့တစ်ဖက်မှလည်း black အသစ်ဆောင်တွေကလည်း counter to nowhere ခံနေတာပေးရတယ်။နောက်မှလည်း black က Netherram ကလည်းဟီးရခဲ့ Internet gas cast order damage ဆိုမှတော့ cloud နဲ့ elder ပြခွဲရပြ rolling stone နဲ့ backlight control by Tiger Implosion 2 man ဒါက damage ရရန်ကောင်းတဲ့ follow damage ကအရင် orange မှာပါလာကတည်းကဘူးပက်စတာပြန်ဆွဲကြတဲ့ဝိုင်းချက်ကျူအဲလီဖလန်နေနဲ့ရှောင်ပြနေနေပဲဖဲကွန် e-sport ပြန်လည်ပြီးတော့4ဘက်တာဂက်ရပါပြီအသင်းတော်ကစိုင်းကိုကျိုးနိုင်မယ်ဒီကောင်ကလိုက်ကြည့်ဖို့လုံးမှာ your place save ပေးတာရှင်းနေနေတော့ kdx ကို3 shot ပေးတိုင်းနေပဲတော့ပြန်ပြီးတော့အနောက်ကိုတော့ပြန်ဖုန်းအောင်ပါပဲနှစ်သိန်းလုံးနေ ultimate ဘေးပြီးသွားရဆိုလို့ရှင်တော့ objective 5ကိုပဲနှစ်သိန်းလုံးပြန်ဆောင်ပြီးမှစိုင်းမှာတော့ရမယ်ဗျဒီက ramen နဲ့ body blow ထားခဲ့နေတာဆိုတော့ဒီတက်တာတွေရောအရင် e-sport အနေနဲ့တော့ဖဲကွန် e-sport လက်ထက်ကိုထပ်ပြီးတော့ပေးတာတယ် flicker နဲ့တာတဲ့နဲ့လဲတဲ့ပြုံမှာဒါ major first direct လေဖဲကွန်နေနဲ့ထပ်ရတာသေးဆိုတော့အစင်တော့ပြည်ရပြောသီးလေးတကောင်မှာပေးလိုက်ရတယ်ဂျန်ငယ်သေးလေးပြောအသေးလေးရာစလုံးဝမပေးတော့ဘူးဘီနီနဲ့ကျွန်တော် endless battle ပေးလာပြီအဲ့တော့ true damage အပြင်မှာကျွန်တော်သွေးတော့တက်မယ်ဆိုတော့အဘီနီရူဂျာနဲ့နောက်ပိုင်းကျတော့ online ဖြစ်လာတော့မှာအောက်မှာရကျွန်တော် 2v4 ပြန်တော့ကြည့်နေ barricade တော့ပြန်ကာရတယ်ဗျာအဓိကတော့ကျွန်တော် ethernet gate မှာသွားပြီးကြာ profile on die elite ထပ်ပြီးတော့ပြေးရပြီ။ Oh, if you are rich ness လို့သူနည်းနည်းပြန်ပြီးတော့လွတ်သွားခဲ့ရပေါ့နော်။ leader engineer ဆိုလို့ရှင်တော့ဒါနည်းနည်းကျွန်တော်တို့ hero ကပေးရမယ့် anti လေးတော့အများကြီးတော့ဖြစ်သွားနိုင်တယ်ဗျာ။ဆိုတော့အဓိကတော့အဲ့လို early game မှာ jungle scamish တွေဦးဆောင်နိုင်ခဲ့တဲ့ Falcon နဲ့ objective တွေတောက်လျှောက်ရတယ်။ဒီချိန်မှာ AI Esports တို့ရဲ့ early game matchup မှာ silent control တော်တော်လေးကောင်းခဲ့ရဆိုပေမဲ့နောက်ပိုင်းကျလာခဲ့တဲ့ချိန်တွေပြည်မှာ yang အသိမလို့ Bajor Rolling Stone, Tiger Stand နဲ့ Purifier နဲ့ PC Meta PP Dagger damage group star orange မှာ yang ဆွဲလို့မရဘူး PS negative ချုံလိုက်တဲ့ဖက်မှာ key တဲ့နဲ့ watch မရှိခဲ့တဲ့ character တွေမှာ total fuses နဲ့တူပဲ PS ပြန်ပြီးတော့ forward နိုင်ခဲ့ပါပြီ။ဒီချိန်မှာပါလာမဲတော့နှစ်သိန်းလုံးနေနဲ့ပြန်ပြန်လန်လန်တော့အချိန်တွေတော့ပြန်ကြည့်ရယ် Zane Face ကြီးကလည်းပြန်ပြီး split push လုပ်တာတယ် Mobility ရောကျွန်တော်နှစ်သိန်းလုံးနေနဲ့တော့လာတာအဆင်ပြေတယ်ပြောရရင်ကျွန်တော် pause နေနဲ့ rolling လိမ့်ပြီး Zane ဘာပြန်ရှင်းလို့ရတယ်တစ်ဖက်ကလည်းကျွန်တော်ဒီ dash နေနဲ့ mobility ရဖြစ်တယ်ကျွန်တော်ဒီ assassin jungle ဖြစ်နေတဲ့အတွက်ကြောင့် lane ရှင်းရတာပုံမြန်နေဗျကဲတော့မလည်းပါလာခဲ့တဲ့ 5 vs 2 situation တခုမှာတစ်ဖက်ကလည်း first star rock ကို death ဆက်ပြီးတော့ရလာ kind gone and the 3 must stand be and clock with the damage တော့ပေးလာခဲ့ damage တွေအမှ roger နဲ့ like a boss ကိုပြန်ထုတ်လို့ကြိုးစား grow white charge for right time kids ပြန်ခုခဲ့တယ်မရတော့ဘူးသူကပြန်ကြတဲ့ kind တခု in the gang cast aura tiger evolution but 2 but the shadow stand be go best star leader ထပ်ပြီးတော့အဆုံးစံနဲ့ channel gang နောက်တစ်ခေါက်ပြေးဆဲမှာကြာသွားရင်လည်း 3 man down but တခုတော့ AI esport စတင်ပြီးတော့ရောက်သွားနိုင်ခဲ့ပါဘူး potion ကတကယ်ကြီးကိုကျွန်တော် ban ရောအပြောင်းလဲဖြစ်သွားတယ်ပဲပြောရမယ်ဗျာဘာမှလည်းကျွန်တော် profile နဲ့မရှိနေတဲ့အချိန်မှာဒီအချိန်ကတော့လုံးဝ AI တွက်ပြတ်သွားရယ်ပေါ့နော်တော့3កောင်ទីပါပိုင်ဆိုင်သွားရယ်နောက်ဝပိုင်းမှာကျွန်တော်တစ်ဖက်က 1.2 kill out of Falcon နေနဲ့ဥဆောင်ထားရဆိုမြေခုနကတော့ကျွန်တော်3កောင်ပေးလာရတဲ့ effect ကတော့တော်တော်လေးတော့မြောင်းသွားတယ်ဗျာ Falcon နေနဲ့နောက် gap ကတော့ minimize နည်းနည်းတော့ပြန်ပြီးတော့ဖြစ်လာရယ်ပေါ့နော်အဓိကတော့ Falcon နေနဲ့သူ့ jungle ကိုနည်းနည်း split push တော့အပြင်ထုတ်လိုက်ပြီးတော့ virus ပြန်ဝင်လာရယ်ဒီချက်မှာ 4v5 လေးပဲ better situation ကိုတခါတော့ control လုပ်ထားဖို့ကြိုးစားရမယ် AI ကလည်းလောက Hiroki တကယ်ကိုရအောင်ယူမယ်ဆိုရယ်စိတ်တမျိုးနဲ့လာတာဆိုတော့3កောင်လောက်ទីကိုစပေးလိုက်ရတယ်သူတို့အနေနဲ့ illusion meanwhile နောက်က fall of damage က wave တွေပါရယ်ခွင်းနေလို့ရပြီးသားဗျာအဲ့တော့ကျွန်တော်အိုက်ကွက်နဲ့ပဲတောက်ချောက်ပြန်ပြီးတော့ဆောင်းအောင်ပါပဲဒီ Carding Gone
တွေပါဝင်လာလို့ရှိရင်သူတို့အနေနဲ့ဒီလောက်ရကန်ရပို့ပြီးတော့ခက်ခဲကျွန်တော်မြန်မာ Barrier Counter Profile Online Netherlands နေပါပြန်ပြီးတော့ key ပေးတာရဗျာ Ultimate ပါပေးလိုက်ရတာတတော်လေးတော့များတယ်နော်ဒါဆိုမရှိရင်ဘယ်နဲ့ဆိုင်ဖို့သိပြီတော့တပါ Tiger Evolution Again a piece of purifying a 3 must down of the shadow stabbing good best as the old place can go damage of flame from your like about damage of cloud with the elite ပြန်ခွဲတာက furious down ကို damage တော့တက်ပြီးတော့ကြောက်လို့များတယ် shadow stabbing ကိုလိုက်ပြီးတော့ leader တွဲခဲ့တဲ့နောက်မပင်းနေတက်ပြီးတော့ကြာသွားခဲ့တယ်ဗျာတော့မလားယင်ခိုင်းကိုလိုက်ပြီးခဲ့မှာ cast order ပြန်လည်ပြီးတော့လွတ်မြောက်သွားခဲ့ပါပြီ carry မရှိတဲ့အချိန်မှာ AI e-sport အနေနဲ့ down ball လာတဲ့အချိန်တွေဆိုတော့ throw to a big chance ပဲပြောရင်ကျွန်တော်ဒီလုံးအနေနဲ့ပြန်ဆိုင်လို့ရတယ်အဲ့တော့90 second လောက်ရှိနေတဲ့အချိန်မှာ falcon နေနဲ့တော့သွားပြီး force roll ရတယ်ဗျာ pressure ပေးပြီးတော့ကျွန်တော်ဒီလုံးနားလေးမှာ mount တော့နေတော့ပို့ပြီးတော့ကောင်းအောင်ပဲဗျာကဲနောက်မှလည်းချန်နယ်ကလေးလော့တော့ AI Sport နဲ့စတင်ပြီးတော့ရရှိမှုကိုစူးစမ်းနေတယ်။နောက်ကပ်ဒီလေ N1 ခေပြင်ပြီးတော့ရောက်လာခဲ့တဲ့ခါကျတော့ Kiris မှလည်း one charge နေရတယ်။နောက်လေး3 time more ရပြီ။ Yo please in the car and call. ဒီရတော့ damage တော့ပြန်ပြီးတော့ group best ပြန်ဆွဲလိုက်ခဲ့တဲ့ခါ cast order the Kiris free. Panlina ဆက်လက်ပြီးတော့ရရှိနေပြီ AI Sport first floor တော့ရောက်သွားနိုင်ခဲ့ပါပြီ။အော် down နဲ့တူတော့ထပ်ပြီးတော့တက်လို့တော့ရနေပါအောင်ပဲဗျာ။โอเคအဲ့တော့ကျွန်တော်တို့ဒီအချိန်ဒီမှာတော့လောက်ပိုင်ဆိုင်သွားတယ်ကျွန်တော်ရဲ့ e-sport နဲ့ဖတ်မှာ falcon နေနဲ့ခုနကတော့ကျွန်တော်ဒီ online game တွေမှာတော့အများကြီးထောက်ပေးလို့ရတယ်ဆိုရင်ပဲ implosion battle တကူကနေပဲပွဲအများကြီးကိုပြောင်းလဲသွားနိုင်တယ်ပဲပြောရမယ်ပေါ့နော်အဲ့တော့ချက်ချင်းဆိုလို့ now 1.2k AI e-sport နေနဲ့ပြန်ပြီးတော့ဦးဆောင်သွားနိုင်ခဲ့ပါပြီဟိုအော်နေနဲ့ကျွန်တော်ဒီ 2k behind ကနေပြီးတော့ AI e-sport 3k လောက်ထိတော့ပြန်လဲပြီးတော့ရှာဖွေသွားနိုင်ခဲ့တဲ့ lot battle လို့တော့ပြောရမယ်ဗျာအဓိကနောက်အပိုင်းသူ front line မှာ total qsense ဒီရင်းရလုံးဝဒီ yoplis gun core နေဝင်လာခဲ့တဲ့ spare pump နေကြတော့တစ်ဖက်က falcon နေနဲ့ front line မှာနည်းနည်းလေးပြဿနာတော့ရှိလာပြီအဓိကလည်း purifying 3 round ထွက်လာတဲ့ AI e-sport အဲ့ပြဿနာကို falcon နဲ့ပြင်ရှင်းမှတော့ရမယ်သူတို့မှာ disable တွေပါနေမှန်ပေမဲ့purifying cool down မလဲတဲ့အချိန်မှာဆိုရင် AI e-sport နေနဲ့အဲ့အရာကြီးရှိနေတော့သူတို့အနေနဲ့ sign up ပြုရအောင်နည်းနည်းပို့ပြီးတော့အဆင်ပြေတယ်လို့ပြောရမယ်ဗျာနော်အဓိကလည်း tiger implosion ပို့ပြီးတော့အေးပါလာတဲ့ပွဲချင်းမင်းနဲ့ပိုင်းချတွေတော့ရောက်လာတယ်ဗျာနော်နောက်မှလည်း black တစ်ဖက်မှလည်း PS နဲ့ total qsense တွေ rolling stone လေးတွေပြန်ပေးထားတယ်နောက်မှလည်း P7 နဲ့သူတစ်ခါတည်းပဲ cassora လေးတို့ပြီးတော့ပေးထားဗျာ main second ကတော့ရိုင်းမပေးကြဘူးဆိုတော့နည်းနည်းလေးကာကျင်တာများတော့သူတို့ hero kit ထပ်ပေးရအောင်လို့များတယ် starting out တစ်ဖက်ကတော့ PY ပြောရရင်လို့ရှင်တော့ဒီတိုင်းဆိုလို့ရှင်တော့နှကောင်လုံးတော့ပြန်ထောက်သွားပြီ second turn နေအကောင်လုံးတော့ falcon e-sport နေနဲ့တော့စတင်ပြီးတော့ခွင့်ပြုထားပြီးပဲဖြစ်ပါတယ်အဲ့တော့ AI e-sport နေတော့ဒီတိုင်းဆိုလို့ရှင်တော့ဒီ long နဲ့တူ mega dito force လို့ရမယ် turn ရှိရင်တန်တဲ့အချိန်ဒီမှာတော့အတလောင်းနဲ့ပဲကျွန်တော်ဒါလုံးလို့ရမယ်ထင်တယ်ဘယ်တဲ့တကူပြေးဆိုင်ရင်လည်းပြေးဆိုင်ဒါမှမဟုတ်ဆိုလို့ရှင်လည်းကျွန်တော်ဒီ jungle ထဲမှာသုံးနေမှရှိရရိုက်တော့လို့ရတယ်ပြောရင်ဆိုပဲပြေးပြီးတော့ဝင်လာလေလောင်းနဲ့ပြောင်းပြီးပြန်ပြီးတော့ heal ပေးတာရဗျာပြန် forward လို့ကြည့်နေဆိုရင်မှတစ်ဖက်ကလည်းတောင်းကန်ထားသေးရဲ့ဆိုတော့ mega dito force တော့မရသေးဘူးတော့ mega shield တခါတည်း first mega lane diva တော့ AI e-sport ဆက်တင်ပြီးတော့ရောက်သွားနိုင်ခဲ့တဲ့ခါတည်းက tiger implosion နေနောက်ကပါလာခဲ့တဲ့ netherian right time ဟီးရခဲ့တဲ့ချက်ကိုကောင်းကောင်းကြီးဒီပါဝါတွေကိုသုံးချပြီးတော့သူတို့အနေနဲ့ mega lane ရောက်ဖို့တော့အတင်းကောင်းတူးခဲ့တာဗျာဒါပေမဲ့ထပ်မလဲ low ရဲ့ power ကိုသွားခဲ့တော့မတော့ falcon e-sport ပြန်ပြီးတော့ကြည့်တော့ကြည့်အောင်မယ်ဒါပေမဲ့ challenge stamp ပြီးထပ်ပြီးတော့ပေးရတယ်ပေါ့ nature grow ဂျိုနေတဲ့ခါင်းကောထပ်ပြီးတော့ပေးထားခဲ့ damage မှာ rolling stone နဲ့ ps ပြန်ဝင်လာဖို့တော့ကြိုးစားခဲ့ပြီမယ်နည်းနည်းလေးတော့ forward ထားတာပိုကောင်းပါပဲဆုံးတဲ့အချိန်ပဲငုံမှုကြိုးစားရမယ် purify နေပါတယ်ဝင်ပြီးတော့ပြန် cancel ဝါရီဗျာအဲ့တော့ falcon နေတော့ mega ရေးမပေးရသေးဘူးပြန်ပြီးတော့ကျွန်တော်ပြန်ထောင်းလို့တော့ရအဓိကသူတို့ရဲ့ကောင်းကထောင်းနေပြီလို့ပြောရမယ်ဘင်ဒီနေကလည်း damage ထွက်နေတဲ့နေရာမှာပါတယ်ဗျာအဲ့တော့သူတို့စီမှာရှိနေတဲ့ purify နေတည်လေရေးကြည့်တဖက်ကလည်း disable တွေပါနေရဲ့ဆိုတော့အဲ့ purify တွေထွက်လာမယ့် timing တစ်ခုကိုပဲပြန်ဆောင်ပြီး falcon နေနဲ့ပြန်ဆိုင်မှတော့ရမယ်ဗျာနော်အဲ purify လေးတော့နောက်မှဒီ backline နဲ့ damage dealer နှစ်កောင်လုံးမှာတော့ falcon နေနဲ့ရှိနေမှာရမယ်မဟုတ်လို့ရှိရင်တော့နောက်ကအဲ့လို gain cost slow fall line တွေးတာမျိုးတွေ tiger implosion မိတာမျိုးတွေဆိုရင်တော့ဒီခါလေးပဲကြာသွားနေတဲ့ battle မျိုးနောက်မှလည်း shadow stamina တူဝင်လာမယ့် blender zero နဲ့ gen နေတည်ရဲ့ spectre တော်လို့တော့များတယ်အဲ့တကယ်တော့ clock ပြည့်စက် clock blender zero damage တွေအများကြီးပြီးတာခိုက်တာတစ်ခုနဲ့ grow wild shot ကို kill ပြန်ပေးခဲ့တဲ့ auto rage of fresh charge right up ပြန်ခွဲခဲ့ missile damage တွေအောက်မှာတော့ AI e-sport first mega လေးကိုရရှိပြီးတော့ပြန် forward သွားခဲ့ပါဘူးကျန်ကြီးတော့ force လို့မြော် falcon ဘက်မှာလေးဒီ internet gas တွေ throw ဒီ charge တွေပါတယ်ကျွန်တော်ခုနောက်မှလိုမျိုးပြန်ထောင်းပြီးတော့နောက်ကိုပြန် forward ရမျိုးခံမသိရင် deep flicker charge တွေအတော့ဝင်လာနိုင်တယ်အဲ့တော့ကျွန်တော် mega lane လောက်နေပဲ AI e-sport နေနဲ့ပြန်တော့ဘက်သွားပြီးဂျန်နေစုံနေထဲမှာတော့ကျွန်တော်ဒီ map control လုပ်လို့ရတဲ့ point တွေမှာပြန်လုပ်လို့ရတယ် to the network 3.3k လောက်ကတော့ပြန်တော့ပြစ်လာပြီဗျာကျွန်တော် AI e-sport နေကဲပွဲချင်း7 minute မှာတော့ adaptation check လုပ်ကြည့်မယ်ဆိုလို့ကျန်နည်းနည်းလေးဟုတ်ပါဘူး okay roger အနေနဲ့အခုချိန်ထိရောအဆင်ပြေနေသေးမယ်ဆိုရင်ခံစားချက်ပြီးတော့ရတယ် great drug spray ရမလို့ for all ls better နောက်မှလည်း win talker တက်ပြီးတော့ပြီးရတယ်ဗျ atomization ရ၄ချောင်းလောက်ထိတော့ဒါကျွန်တော်ရောဂျာမရှိမှာသွားပြီးတော့ဘင်ဒီစမှာတော့စီတော့စီနေပါတော့ရှိတော့ရှိနေတယ်ဆိုတော့နောက်မှလည်းကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှင်တော့အဓိကလော့ရော AI နဲ့ချက်ချင်းဆိုလို့တိုက်တောင်းလောက်ထားမှတော့ရတော့မယ်ဟုတ်တယ်လော့ယူမှာတော့ရမယ်ဖက်ကလည်းကျွန်တော်ဒါ cash တွေပါပြန်တော့ချပြီးသွားပြီအဲ့တော့ဒီကဝင်လူးမှာဘလို့မျိုးဝင်လူးမှာလဲချရှိပါရီတော့ရှိတယ်ဗျာဝင်လူးပေါ့ internet gadget ပါပြန်ထောက်ပါရီလီဒါတောင်းချပြန်ရော force ပေးတာရယ်ဗျာဘက်ကဝင်လာလို့ကြည့်မယ် drive ကိုပြန်တော့ train ပေးတာ browser အနေနဲ့ lower price ဆိုင်သွားပြီးတဲ့ချိန်မှာ AI e-sport ပြန်တိုက်ဖို့တော့ကြည့်မယ် falcon ဒီချက်ချင်းဆိုလို့နောက်ကိုပြန် forward သွားပြီဗျာအဓိကအဲ့လိုမျိုး objective ပေးလိုက်ရဆိုရင်တော့သူတို့အနေနဲ့အရန်ကြီးကျွန်တော်တို့ guard ဆိုင်မယ်ဆိုရင် hero kit ချပေးရတယ်အနေထားပြီးအများကြီးတော့ဖြစ်နိုင်တယ်ဗောနော်အဲ့တော့ကျွန်တော် falcon နေနဲ့ပပနဲ့ပဲပြန်ပြီးတော့ forward ကြတယ် AI အနေနဲ့ကလည်းဒီနောက် guard မှာ 2k လောက်နောက်ကျနေတဲ့ချိန်မျိုးတွေသူတို့တခါရပဲ turning point နေချုပ် point နေပြန်လည်ပြီးတော့ဖန်တီးလာနိုင်ခဲ့တဲ့နောက်မှာတခါရပဲဒီ game number 5မှာဒီ lone တူအဆုံးသတ်တယ်မလားထပ်ပြီးတော့ကြည့်ရပါဦးမယ်ကဲအဲ့တော့
mini to thong da damage di chain ma light of force beta di ka lo wave management be da pa ga tong lein lo pyan win la ai chain de khu ai chain chang lo shin le mega minion so lo pyo lo shin damage che to ton lo ma ya li ga pye da de ke na re no jo bini ni ne ma khan la nai u bya visitor ka lo long wa boss fight phit ni ga de di elite pye che de u yan khan la nai mo taik ma lwe u bya now ma le bini ni ne tu first mega lane pye ya ga khai de myu ri ma di lo fago ni ne systematic che che de fan nai ma lo ya me tu lo yan movement ma twa da myu ri spell casting ya lwe che twa da myu ri shi ga me so no di lo ni be an khan ya bu mya twa bi a lo mega online ya yeah e spawn in inside your private tower to down and found a game internet get chance be right when our chain is met there and by he be da right made the damage a little to down and k3 but tell all the bloody turret don't go be the way be da be don't the don't win me right me pizza da and pause the piano trader and do so ba ma ro ma pit taw so e spawn in nge do pian form ma ro ya me well for one trick at a better to come ro e spawn through in the cloud and got the turret a myi ro shi ni ke so ma now ma be ni ne low out fully boss fight go pit ni be roja like a boss got human for wolf for damage am ya ain got lu me ya do yin ne immortality ရှိနေကြတော့သူ blasted call ပြီးတော့ friend line down shot ဆိုသူဝင်လာလို့ကြိုးစားနေဆိုမြရတော့မရသေးဘူးဗျာအဓိကလေ Ethan Gage ရှိနေလို့ရှိရင်တော့ရအောင်တော့ကာလို့ရပါဗျာ Don't worry တက်လာရင်ဆိုတော့မှကျွန်တော်ဒီ Ethan Gage ချထားလို့ရှိရင်လောကအဲ့လောအတူယူပဲပြေးပြီးရိုက်မဲ့နေတာတခုဆိုတော့အတစ်ဖက်ကကျွန်တော် Falcon Esports ဘက်ကကောင်းသည်တတော်လေး damage ရှိတယ် item လဲစုံတယ်လို့ပြောရတယ်ဒါတခုမှတော့ကျွန်တော်ဒီ coach ဒီ chain ဒီမှာတော့ကျွန်တော် online မှာကတော့မပေးလိုက်ရသေးဘူးဗျာလက်ရှိမှာလဲကျွန်တော် Now get မှာ 4K Gold Leading Trooper AI Esports စတင်ပြီးတော့ဦးဆောင်ထားရဆိုတော့တက်လို့ကတော့သူတို့ကတော်တော်လေးအရေးပါတယ်ဗျာနောက်ပိုင်းဘာသာဒီလိုမျိုးရောဂျာရဲ့မီလီဆန်နဲ့ damage တွေသူတို့အနေနဲ့ရိုင်းခံစားနိုင်မှုတိတ်မလွယ်ဘူး Tiger Implosion တွေလည်းအမိမရမယ်ဆိုရယ် better တခုကိုဖြစ်လာမယ်ပေါ့နော်အကယ်ပေမျာ ground အနေနဲ့ပါလာတာမျိုးသူအနေနဲ့ watch attack ပြီးတော့ backline control လုပ်နိုင်တာမျိုးဆိုလို့ရှိရင်တော့သူတို့ဒီလည်းဒီ chain ဒီ minute မှာတော့ချက်ချင်းစုစုလို့ပဲပြန်ချသွားတဲ့ enemy အများကြီးရှိနေတယ်ဟုတ်တယ်ကျွန်တော်ပွဲချိန် minute 20ကျော်လာတဲ့ chain တွေမှာတော့ဘာမင်းတွေ respond time တွေဒီလည်းပို့ပြီးတော့များလာတော့မှအဲ့တော့ hero KD ဒီအကြောင်းကိုရေးကြည့်တယ်ခါတိုင်းကတော့ပြန်ထည့်တာဒါမှ leader တောက်ချက်တော့ပြန်တော့ဖြစ်တယ် drone ဝင်ခဲ့နေပါလေငုံပြီးသွားရင်တော့ပြန် fall down ဆိုတော့Bless ဝဲကိုကြိုးစားမယ် Falcon ဒီတစ်ခေါက်မှာတော့အရင်ရောသွားလုံးလို့မရသေးဘူးဗျ။နှစ်သင်းလုံး objective fight တကူကိုတော့ပြန်ဆောင်ရအောင်မယ်လို့ထင်နေ။အဓိကအဲ့လိုမျိုး5 star demon effect တွေနဲ့ပြည့်နေကြတယ် Cloud fully boss fight ဖြစ်နေတယ်။အဲ့ချက်ကျွန်တော် HP based တဲ့ Boros နဲ့ Kades ရဲ့ grow တွေဒီအရင်ကျွန်တော် front line မှာတူးလို့မရတဲ့အနေအထားမျိုးလေးတော့သွားပြီးတော့ဖြစ်နေတယ်ပေါ့နော်။တစ်ဖက်ကရင်းနေတဲ့ spare bomb တွေသူ့ရဲ့ mobility ကိုကောင်းကောင်းသုံးချပြီးတော့ဝင်လာခဲ့တဲ့ hero တွေမကဘဲနဲ့နောက်က backline နဲ့ hero တွေပါထိမိနိုင်တဲ့အခြေအနေမျိုးရောက်လာတယ်ဗျာ။ဒါပေမဲ့တစ်ဖက်က grow တို့ကျွန်တော်တို့ Boros တွေတွဲလုံးဒီ Cloud ကိုဖမ်းဖို့တော့ခက်ခဲနေစေပဲ။ကျွန်တော် find it ရှိနေတဲ့အချိန်တွေမှာပို့ပြီးတော့ဆိုးရယ်ဗျာ။နောက်ကလည်းကျွန်တော်တို့ဒါ Lina ရဲ့ Netherrealm ဒီအတင်းအတွက်လုံးဝ safe ပဲအမြဲတမ်းလို့ကန်ပေးဒါကယ်ပေးတော့လို့ရတယ်ပေါ့နော်ပြောလို့ရှင်တော့ကဲတော့မလဲဖာလဲဘင်နေနဲ့တခါတည်းပဲလေ control ပြန်လို့ပြောကြိုးစားနေတယ်တော့ရဲ့ဒီတခါတည်းဒိန်းတူနေတဲ့ခိုက်တံမျိုးတွေမှာသူတို့နဲ့ mega lane ကောင်းကောင်း defend လို့ရတယ် cloud ပြချက်တွေအောင်မှာတော့ key days ကြည့်ပြီးတော့ forward charge ရမလဲ internet ကရ cast order တွေပြန်ပေးရ fresher red tank တွေပြန်ပေးခဲ့မယ်ရှင် forward သွားနိုင်တဲ့ခိုက်တံတစ်ခုမှာဒီ tallor လေ ian esports ဆက်လက်ပြီးတော့ရရှိတဲ့ပုံများနေတဲ့ခိုက်တံတစ်ခု key days နဲ့ concede နမလား shadow stamp ပြီး go best တွေပြန်ပြီးတော့ပေးရဖို့ကြိုးစားနေတဲ့ခိုက်တံတစ်ခုမှာ cast order နဲ့ psm ဆီတက်ပြီးတော့ကြလိုက်ခဲ့မှာ ramy ရောက်ဝင်လို့မရောက်ဘူး ps ဒီ tallor ကဆက်လက်ပြီးတော့ရောက်သွားတယ် ian esports now to high ground တက်တခုတက်ပြီးတော့တက်လာပါဦးမယ်ချက်ချင်းဆိုလို့ပဲပြန်တိုင်းကျိုးသားနေသေးတယ်ဖယ်ကွန်ဒီလဲကျွန်တော်ချက်ချင်းဆိုလို့ပဲသူတို့ defensive အတူပြန်ပြီးတော့တင်မှာပဲဗျာကျွန်တော်ရှင်းမှာပြောလို့ defensive လုပ်ဖို့တော့ Ethan Gage ရှိရယ် PY ကျွန်တော် Dash ရဲ့ Fragile ရှိရယ်ဆိုတော့ Minion Wave ကိုကကောင်းမွန်ရှင်းနိုင်ပြီးတော့ကျွန်တော်ဒီ Lorry Bay ပြန်ကောင်းနိုင်နေဆိုလို့ရှင်ထပ်ပြီးတော့ကျွန်တော် defensive လုံးလုံးရရမယ့်အနေအထားတစ်ခုပါကဲလက်ရှိမှာလည်းကျွန်တော်တို့ elite နေနဲ့သူဖနှက်ဖြုတ်ပြီးဒီခါမှာဝင်းတော့ကယူလာခဲ့အနေအထားမျိုးဆိုတော့ pressure ground ကတခါမှာ focus ထားပြီးရိုက်မဲ့အနေအထားမျိုးတွေဖြစ်လာနိုင်တယ်။နောက်မှလည်းပြန်ပြီးတော့ကြည့်မယ်ဆိုလို့ကျွန်တော် Vin ဒီ low off boss ဖြစ်နေတဲ့ chat တစ်ခုကြောင့်တော့အရန်တိုးလို့တော့တိတ်မလွယ်သေးဘူးဗျ။ chill stamp ပြီးထပ်ပြီးပြုပ်ကျူးသားနေတဲ့ခိုက်တဲ့တခုနောက်မှလည်း cast order internet ကထပ်ပါလေ you please လက်ကိုင်းတော့ time implosion ပြုပ်ကျူးသား another round ရဲ့ implosion 3 man of you fight ပြန်ပြရတဲ့ ramp ပြန်ချတဲ့ cloud damage ဒီအောင်မှာ pressure ground low ဝင်ရိုက်ခဲ့ပဲ all in mega ပဲ ai esport နဲ့ mega wave တွေကြာရှိနေတဲ့ခိုက်တဲ့တခုထပ်ပြီးတော့တက်လာခဲ့ပြန်ပါပြီ။မပြီးကျင်သေးဘူး။ဒါပေမဲ့တစ်ခါမှလည်း Vin ဒီအော်ဒီဘာရောပြန်တော့ပြောင်းတာလေပြန်ကြည့်မယ် barricade counter ဆိုတော့အရင်အီးတိုးလို့မလွယ်ဘူးဗျ online main ကောင်ပဲသူ prime စားတော့ပို့တော့ကောင်းမယ်ဒါပေမဲ့ black နေနေဒီ team မှာပြေးစုလို့ရရတယ် dash drive ပြန်ပြီးတော့ပေးတာလေဝင်လာဖို့ကြိုးစားမယ် leader over မှာပြန်ပြီးတော့ကြည့်ရေ win on ninja ပြန်ကားထားလေ immortal down ward gate နေတယ်ပြန်ထားလိုက်မယ် black ကလည်း immortal down ward ပြီးရင်နောက်မှာ bin ဒီတစ်ချက်ချင်းစီ light ကုတ်သွားနေ black ကိုတော့ထပ်မှအဆုံးသတ်ပေးရေ over မှာ swag ကိုလိုက် shell ရင်းနေတယ်တော့ထပ်ပြီးတော့မှာ bin ဒီကိုအဆုံးသတ်ပေးလိုက်တော့ကောင်းမရှိတော့ဘူးဗျ low ကကိုမရှိရခဲ့တဲ့ခုမှာ fake e-sport ဖမ်းဖို့ဆိုတော့ yeah လို့ခဲ့တဲ့ခု normal cast order နဲ့ got up PSM ပြန်ပေးတာကျွန်တော် PSM PS ဘာလို့တို့တာ cloud win ပြန်ပြတယ်ကောဝါချာချမတဲစကောပါချက်ပြီးတော့ဆုံးသက်တယ် grand final ရော AI e-sport တလက်သွားနိုင်ခဲ့ပြီလို့ဖြစ်ပါတယ် AI e-sport နေနေတော့ drone နဲ့ပြန် main stage ရော grand final ရောတက်ရောက်နိုင်ခဲ့ပြီဖြစ်ပါတယ်လုံးဝအားလေးကိမှာကျွန်တော်တို့ slow bowling type တခုနဲ့တူပဲ fake e-sport ဘက်က jungle scrimmage တွေ objective တွေ down shot ဆိုသူတို့ရောက်ထားနိုင်ခဲ့ပြီ AI e-sport ဒီ channel ကိုကြော်ဖြတ်ပြီးတော့သူတို့အနေနဲ့ second ဒီ first floor second floor ကနေပြန်လာနိုင်ခဲ့တဲ့နောက်မှာတော့လုံးဝဒါ cleaner ကြားတဲ့အရာတစ်ခုပဲကျွန်တော်တို့စပြီးတော့ပြသွားခဲ့တယ်ပေါ့နော်
ကဲအဲ့တော့ကျွန်တော်ဒီပွဲကတော့ပြောလို့ရှိရင်တစ်ဖက်က purify နေရလုတ်လို့လုတ်သွားရပဲပြောရမယ်ဗျာနော်အဒီကအဲ့လိုမျိုးကျွန်တော်တို့ tiger evolution တော့ရှိတယ်ဒါပေမဲ့ backline နေမှာလဲ purify cool down လည်နေတဲ့အချိန်မှာနည်းနည်းလေးတားဖို့တော့ခက်သွားတယ်ပေါ့နော်အဒီကကျွန်တော်တို့ roger versus cloud lane match တမှာ alida နဲ့ mckay နဲ့ပေါ့ဒီ game 5ကတော်တော်လေးကျွန်တော်တို့အားကောင်းစီခဲ့လို့ပြောရမှာပဲပြောရင်ကျွန်တော်ဘင်နီရောက်မှ damage ထွက်တဲ့နေရာမှာပါတယ် item တွေလည်းပို့ပြီးတော့ကျွန်တော်ပို့ထွက်တယ် network လည်းပို့များတယ်အဲဒါပေမဲ့လည်းကျွန်တော်ဒီနောက်ပိုင်းကြောင့်လည်းကျွန်တော်ချင်းမှာတော့ကျွန်တော်တို့ဒီ elite ရဲ့ဒီ wave တွေပါတယ်ခွဲတာပို့ပြီးလုံးပြုတ်တာတော့တွေ့ရပါတယ်ကဲအဲ့တော့ကျွန်တော်တို့ဒါ 3-2 ဆိုရရလက်တစ်ခုနဲ့တူပဲ AI Esport Grand Final ကိုတက်လန်းသွားနိုင်ခဲ့တဲ့နောက်မှာတော့ဒီနေ့အတွက်နောက်ဆုံးပွဲစဉ်တွေနဲ့ကြံရှိနေခဲ့တဲ့ကျွန်တော်တို့ဒါMain MVP tournament ရဲ့နော် lower bracket final နဲ့ပွဲစဉ်တစ်ပွဲဆက်ပြီးတော့ရှိနေပါသေးတယ် Falcon Daisy versus Blade Angel best of 3 series လဲနောက်မှာလာဖို့ဆက်ရှိနေပါသေးတယ်ကဲအဲ့တော့ကျွန်တော်ရဲ့ host နဲ့အတူတူပဲ